ဒါကျွန်တော်တို့အနေနဲ့ကိုမင်းကိုနိုင်ရဲ့မျက်နှာထောက်လို့လူမိတ်ဆက်တဲ့အချိန်တော့လည်းအဲကိုကြီးကိုမင်းကိုနိုင်ရဲ့နာမည်သုံးပြီးတော့ကျွန်တော်ကိုမိတ်ဆက်လာဒါပေမဲ့အတွင်းမှုကတော့ဒီကိစ္စအပေါ်မှာတော့ဟိုခံစားချက်တော့ရှိတာပေါ့နော်ရဲဘော်တွေကလည်းအတင်းကိုမဖြစ်ဖြစ်ရမယ်ဆိုတဲ့အပေါ်မျိုးအတင်းတွန်းပြောဒါပေမဲ့ဒီအလောင်းဒီဘာဖရဲ့အင်းအောက်မှာတွေ့တဲ့အချိန်ကျတော့အဲ့ဒီတောင်းမှန်တဲ့ထဲမှာအဲ့ဒီလူလည်းမပါသေးဘူးပေါ့နော်ဟိုပြောချင်တာကကျွန်တော်တို့မှနိုင်ဒီလိုမျိုးဒီကိစ္စလားဒေချာပေါ့အလောင်းမတွေ့ဘူးဆိုလို့ရှိရင်ဒါကျွန်တော်တို့အဖွဲ့ကြီးရဲ့ပုံရိပ်ကိုအများကြီးထိခိုက်တော့မှာပပလစ်မီဒီယာတွေမီဒီယာတွေရောလော်ဘီတွေရောဒါဝေဝေစာသာနဲ့တစ်မျိုးပြီးတစ်မျိုးဖိပြောရမှာပေါ့နော်အာဒီ online ပေါ်မှာဆိုရင်လည်းဒါတို့ online group တွေနောက်ဒီမီဒီယာအားတွေနဲ့ချက်တိုက်ပဲကျွန်တော်တို့ဒါနိုင်ငံရေးတပ်ဖို့စူးစမ်းတာတွေလည်းခံရတယ်ရဲဘော်တဦးဖမ်းဆီးခံရတယ်ဆိုပြီးပလဲပတုံးလုံးဖွဲ့ကတောင်းယူပြောက်ကြားတပ်ဖွဲ့ကိုဆွဆွဲဖမ်းဆီးခံရတယ်ဆိုတော့ရဲဘော်အလောင်းကိုပလဲမျိုးနယ်ပဖအိမ်မှာတွေ့ရှိခဲ့ပလဲမျိုးနယ်ပလဖရဲ့ရဲဘော်ပလဲမောင်ကိုဖမ်းဆီးသွားတယ်ဆိုတဲ့အကြောင်းပြချက်နဲ့ပလဲပတုံးလုံးကတာဝန်ရှိသူတွေဟာတောင်းမျိုးပြောက်ကြားအဖွဲ့ကိုဆွဆွဲဖမ်းဆီးတာတွေပြုလုပ်ခဲ့တယ်လို့မြေပြင်တော်လှန်ရေးခေါင်းဆောင်တဦးရဲ့ပြောဆိုချက်အရသိရပါတယ်ပလဲပလဖရဲ့ရဲဘော်ပလဲမောင်ကိုဖမ်းဆီးသွားတယ်ဆိုတဲ့ဆွဆွဲချက်နဲ့ပြန်လွတ်ပေးဖို့ပလဲတရားရေးကိုစာနီတို့နဲ့ပတုံးလုံးကဒေါင်းညိုနဲ့တွေ့ဆုံညှိနှိုင်းခဲ့ပေမဲ့ငင်းဆန္ဒကြောင့်ဒေါင်းညိုကိုဖမ်းဆီးထားမယ်လို့ပြောဆိုတယ်လို့သိရပါတယ်။ဒေါင်းညိုပြောက်ကြားအဖွဲ့ဟာ BNRA ရဲ့လက်အောက်ခံဖြစ်တဲ့အတွက်ဒေါင်းညိုအဖွဲ့ခေါင်းဆောင်ဖမ်းဆီးခံရတာကို BNRA အတွင်းရေးမှူးကပတုံးလုံးကတာဝန်ရှိသူတွေနဲ့တွားရောက်ညှိနှိုင်းကဖမ်းဆီးခံရတယ်ဆိုတဲ့ပလဖရဲဘော်ပလဲမောင်ကိုရှာတွေ့ပါကပြန်လည်အံ့နံသွားမယ်လို့ပြောဆိုခဲ့ပါတယ်။မေလ24ရက်နေ့ညနေပိုင်းမှာတော့ပလဖရဲဘော်ပလဲမောင်ရဲ့တည်ဆုံနေတဲ့ရုပ်အလောင်းကိုတခကိုဇော်ထက်အိမ်ရဲ့မြေအောက်ခန်းထဲကနေပြန်လည်ရှာတွေ့ခဲ့ကဘလို့ကြောင့်တည်ဆုံနေဆိုတာကိုစစ်စစ်ချက်ယူကစုံစမ်းနေတယ်လို့သိရပါတယ်။အခုလိုတော်လန်ရေးရဲ့ပေါ်အချင်းချင်းကြားအပြန်အလှန်ဖန်ဆီးနေကြပြီးပုံရံသူကိုအခွင့်အရေးရရှိတဲ့အချိန်မှာမနှိမ်နှင်းနိုင်တာနဲ့ပြည်သူတွေကိုမကာကွယ်နိုင်တာကြောင့်ဒေသခံပြည်သူတွေကစိတ်ပြက်နေကြပါတယ်ကျွန်တော်တို့ပြီးခဲ့တဲ့ရက်ကလေးကကိုဂျုံလိုက်ရသည်ဆရာတို့လည်းဒါ line ပေါ်ကြားခြင်းကြားမှာပဲဟုတ်ကဲ့ဆရာဒါလည်းဆိုတော့ကျွန်တော်တို့ဒီမှာတစ်ဖက်မှာစစ်စင်ရေးကိစ္စလုပ်နေတဲ့အချိန်မှာဟုတ်ကဲ့ကျွန်တော်စီကိုဖုန်းဝင်လာတယ်24ရက်နေ့ကဟုတ်ကဲ့ဘယ်လိုဖုန်းဝင်လာတဲ့အဲကျွန်တော်တို့ရဲ့ဒီတည်ရင်မှုတယောက်ကနေပြီးတော့ပါလာဖတာဝန်ခံကိုဖမ်းသွားတယ်ပေါ့နော်အခုရှာလို့မတွေ့ဘူးပေါ့နော်အဲ့ဒီတည်ရင်မှုကိုသူတို့ပြန်ဖမ်းနေတယ်ပြန်လိုချင်တယ်ပေါ့နော်အဲ့လိုပုံစံလာတော့ကျွန်တော်လည်းခေါင်းချောက်တော့ဟောဘာဖြစ်လို့ရောဒါကတပ်ဖွဲ့ရဲ့အမိန်ပါလို့လာပေါ့နော်အဲ့ဒီတည်ရင်မှုကိုဆက်တွေ့တဲ့ခါကျလည်းတည်ရင်မှုကလည်းသူလည်းမဖမ်းဘူးပေါ့နော်သူကလည်းတတ်တဲ့ထောက်ထားနဲ့မဖမ်းဘူးပြောတယ်ကိုကလည်းသူတို့မှလုံလောက်တဲ့တတ်တွေရှိတယ်ပေါ့နော်ခင်ဗျားတို့ရဲ့ BNR ရဲ့တည်ရင်မှုကဖမ်းသွားတာပေါ့နော်အဲ့တော့အဲ့ဒီတရင်မှုကိုသူတို့အနေနဲ့ပြန်ဖမ်းမယ်ပူပေါင်းဆောင်ရွက်ပေးပါဆိုတဲ့ပုံစံမျိုးကျွန်တော်တို့ကိုပြောလာတယ်အရင်မဲ့တော့သူတို့အရင်လိုမလုပ်ရဲတော့ဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့ကလည်းဒီကိစ္စတွေကိုအပြည့်အဝတာဝန်ယူမှုတာဝန်ခံမှုလုပ်တယ်သူတို့ဘက်ကပြဿနာရှိလာလို့အကြီးတွေကိုလှမ်းပြောလှမ်းပြောတဲ့အခါမှာလားသူတို့ဘက်ကအကြီးတွေကအချိန်နဲ့တပြေးညီတာဝန်ယူတာဝန်ခံတာမလုပ်ပြင်မယ်ကျွန်တော်တို့ကလုပ်တယ်အဲ့ဒီနေရာချက်ချင်းပဲကျွန်တော်တို့တပ်ဖွဲ့ရဲ့ဒုတိယအကြီးဆုံးတာဝန်ခံဖြစ်တဲ့အတွင်းရေးမှုနော်အဲကျွန်တော်တို့ဒီ BNR ရဲ့ဒါကျွန်တော်ပြီးရင်သူပေါ့နော်ဒီအဖွဲ့ကြီးမှာအဲ့ဒီတရားကိုကျွန်တော်တို့လွတ်လိုက်ပြင်းလွတ်တာနိုင်ပိုင်းတော့လွတ်တယ်လွတ်ပြီးတော့ဖြည့်ရှင်းတယ်နော်ကျွန်တော်တို့ဒီတရားမှုကိုတော့ဒီတိုင်းကြီးတော့ဘေးမဖမ်းနိုင်ဘူးလုံလောက်တဲ့တပ်တွေရှိလားဆိုတော့ဒါရှိတယ်ပေါ့နော်အဲ့ဒီမှာဒီသူတို့ဖမ်းထားတာကိုရဲဘော်တယောက်ကမြင်ခဲ့တယ်ပေါ့နော်ဒီဗလဲမောင်ကိုဖမ်းထားတာရဲဘော်တယောက်ကမြင်ခဲ့တယ်အဲ့ဒီရဲဘော်တယောက်ကဘယ်သူလဲပေါ့မြင်ခဲ့တယ်ဆိုရင်မြင်ခဲ့တဲ့လူကိုပြောပါဆိုတော့သူတို့ကမပြောဘူးမပြောလို့ကတော့မရဘူးဒါကသက်တည်ခိုင်မာဖို့လိုတယ်ဆိုပြီးတော့အဲဒီဘက်ကအတွင်းရင်းမှုကပြောတဲ့အခါကျမှသူတို့အဲ့ဒီရဲဘော်နာမည်ကိုချုပ်ပြောတယ်အဲ့ဒီရဲဘော်ကိုခေါ်ဖို့ရကြတော့ချက်ချင်းကခတ်နေတဲ့အခါဒီတိုင်းထားလို့တော့မရဘူးချက်ချင်းဖုံးဆက်အဲ့ဒီရဲဘော်ကိုအားလုံးရှိမှတယ်ဖုံးဆက်ပြီးတော့မေးမယ်ဆိုပြီးတော့ဒီအတွင်းရင်းမှုရောသူတို့ရောအဲမြင်ခဲ့ပါတယ်ဆိုတော့ရဲဘော်ကိုဖုံးဆက်တဲ့အခါကျအဲ့ဒီရဲဘော်ကဘာဖြစ်သွားလဲဆိုတော့သူပြင်တာမဟုတ်ဘူးပေါ့နော်တခြားရဲဘော်တယောက်ကသူ့ကိုအဲ့ဒီလိုမျိုးတွေ့ခဲ့တယ်လို့ပြောလို့အဲ့ဒါဆိုရင်တခြားရဲဘော်ပါချက်ချင်းဆက်ဖုံးဆက်ဆိုတော့တခါအဲ့ဒီတခြားရဲဘော်ပါချက်ချင်းဖုံးဆက်ပြီးတော့ဒီကလူတွေရောသူတို့ဒီပါသုံးလုံးဘက်ကလူတွေရောချက်ချင်းဆက်တယ်အဲ့ဒီလူကိုမင်းမြင်ခဲ့တာဟုတ်တလားဆိုတော့ကိုလူကလည်းသူမြင်ခဲ့တာမဟုတ်ပါဘူးဘောသူများပြောတာဆိုတာဖြစ်သွားတယ်ရဲဘော်အဲလူတယောက်ဖမ်းထားတယ်ဆိုတာအဲ့ဒီကြားတာပေါ့နော်ဗလဲမောင်ရဲ့လို့တော့မဟုတ်ဘူးပေါ့နော်အဲ့လိုဖြစ်သွားတာအဲ့လိုဖြစ်သွားတော့ဒီဘက်မှာမခိုင်ပါဘူးအခင်းဖြစ်တဲ့အချိန်မှာလဲကျွန်တော်တို့ရဲ့တည်ရဲမှုကခရီးထွက်သွားတယ်
ที่ทั่วตัวเลยหลังจากที่ชาวบ้านได้ดูรอเลยบิดูเลยบักก็ได้ดูไปเลยกวนยาใจเนี่ยสีใจเนี่ยน่าไอ้ที่ได้ยังมือกาเจ้าหนี้เดียร์นี่อะไรเนี่ยจะช้าดิลุยออกบ่เนาะถ้าไม่ดูบักก็ดูเกี่ยมือยาจะรอไอ้ที่ได้ยังมือไอ้บักก็ไอ้ที่ขี้บ่มาอย่างมันลาวาอุบ่เนาะดูเกี่ยดีสีเลยสูบีรอไว้พูมีอย่างพูมีไม่รู้ไอ้มาบิดูเลยย้อนน่าได้ยังมือกากรายย้อนช้าดูเลยย้อนก็ได้เดียร์นี่เนี่ยขาจะรอ ดูว่าเอล่าอุสจุเอลูไม่ยากหรอกไอ้ที่จันโรดได้ยังมือจะข้ามมาที่ดูบาลาบาดาวงยาเปล่ามองมีเงี้ยว่าเลยสุดเลยดูว่าจะดีดีกันเลยจะเกิดดีดีสัญญาไม่ได้ข้าจะรอดูมีอาบีอพเชตัวรอถ้าไม่มาเปล่าอพเชตถ้าเราเปล่ามองไม่เปล่าเปล่ามองอย่างพันไม่สุดเลยปงนั้นมีบ่หน้าดีดีอันนี้ยี่วันเดียวนี่เอริมาดูเรียลเลยถ้าเราก็งงอ่ะมันดีจ้าล่ะเลยพี่เฉยๆมาบ่เนาะจันโรดีมาลาบีจันโรดีลาไม่เสร็จตรงละโอ้กูยิ่งกูไม่กูนายเนี่ยกูว่าบ่เนาะอันนี้กูวันกูได้ดูสัตว์ดูว่าลูกเยอะเลยที่กูยังสุดเลยดูเลยบ้าเลยบ่เนาะไอ้เด้งกูไปจันโรดีไปก็พี่นายก็ท้องอยู่ว่าพันตัวละว่าสุดเลยปงนั้นอยู่เด้งกูวันข้างๆดีเด้งกูพันบ่ตัวเราไม่เชื่อมันนี่เปล่ามองมาเดี๋ยวมาอันไหนถ้าเราพันยามาสุดเลยปงนั้นอยู่แล้วที่ก็เลยดูยิ่งว่าวันเช้าไปไม่ได้ เปล่ามองมาบุษราโรดีเนี่ยบีบ่เนาะขมยาโรดีมาได้ดีเลยมาขายเราบุบ่ดูยังบุบ่เลยกูรู้ประกาศกูรอดาตัดเดี๋ยวมาขายเราเนี่ยขาจะรอกากรวยเบี้ยละเอริมาเอริลูกย้อนนี่เรามาเว้พงอ่างวันลาละพงอ่างวันลาบีรอดูดูดีปลาลาพาร์เรกาบ่เนาะพงวันลาละบาเปล่ามองลองด้วยบีสุบีรอโหรู้ว่าอาเมดิกแต่ดันชั่วลาโรดูยังบุบ่จ้าอะไรดาจ้าอะไรดอเปล่ามองลองอ่ะด้วยบีละเบี้ยมาเลยบ่เนาะอาส่วนเอาลอง เขาเดี๋ยวเราเนาะด้วยบีบ่เนาะโอ้รู้อะไรไอ้ฟงวันเราอเมริกันฟัดว่าเราด้วยยังว่าจ้าตัวเราเอชเชนก็ไม่บีบ่เราด้วยเนี่ยเอาตัวเรียกขาจ้าเราไอ้เราละป้าอาฟ้าดาวงงานกูสอดใช่สาวยี่ไรแค่เนี่ยมาเช่นโอ้ my god ด้วยส่งตัวเลยบาลาบาดาวงงานเปล่ามองยังอยู่ว่าเจ็บบริเลยบาลเลยวะเนาะจะใช้ยาหรือว่าใช้เลยใช้จ้าใช้จ้าเลยขาจ้าเราเปล่ามามาดูมาดูได้ใช่ไหมไอ้กูสอดใช่ไอ้มาตัวเปลี่ยนลาบินน่าจะยังไงไอ้เปล่ามองยังอยู่ว่าตาเดียวกันชีดเอาด่ะชีดเอาด่าได้ใช่ไหมมีได้แค่ยังจีอับเบาจีโอ้กูเล่นนี่เลยอับเบาใช่ไหมวะเนาะไอ้เปล่ากันเนี่ยชีดเอากูเล่นยังไงล่ะชีดเอากูมีเนาะดีแท้มาลูกไอ้นี่ราชีดลาวะเนาะ ลูกเอ็นราชีดลาสุบิโรดูเอริมีไรขังโอวันเซนจีเดียขาจ้าเปล่ามองลองอ่ะดีน่าเสียมาอายนัทาร์เดนยาดีเนี่ยนายอยู่จูเรตันยาเอ็บเป็นเป็ดยาดิชูเนี่ยดิชูนี่เอริจามาจันโรมาเลยดับยันชาไหนนะแต่ชามาด้วยเลยส่วนใหญ่จันโรมามาเลวแต่เกะเอริมาดีบาลาฟาดาวงการนี่ย้อนดีรอมยามยาก็ เปล่ามองกูเลยดาวมันนะฉันรู้อย่างดวงยมูกูเลยดาวมันแต่แม่เอริส่วนเด้งดวงโยบาร์เลยส่วนเด้งกูเด้งกูดวงโยเลยเอริโกนยานสุดเลยเดียวกันเราคุยกันที่ดาวมันมาลาเดียวแต่ฉันรู้คนนี้เนี่ยกูไม่กูนายยันน่าเท่าเลยดูไม่แสดงเชนว่าเลยกูยังกูไม่กูนายยันน่าไม่ต้องอยู่ฉันรู้ไม่เสร็จละแต่แม่ดวงยมูกันเราดีกันซะบอกมาเราโอ้ขันร้ายจะต้องสีเราเนาะเยอะกว่าเรียลเลยเด้งกูมาพี่ยามาสุดเลยบอกมีว่าเด้งดวงโย ทำไมดีเราดีบ้าไฟเองเอามาด้วยเลยเชิงจ้าเราไอ้ดาวมันเนี่ยทำไมดีลุงเลี้ยงมาป่าเที่ยวก่อนเนาะเพราะเจ้าเนี่ยนะก็ฉันรู้มาในดีลุงอยู่ดีกว่าซาลาดีจ้าบ่เราไม่ด้วยกูสุลเชียงด่าฉันรู้เอาไปจีบปงยี่กูอันนี้อาจจะที่ไกลดอมปั๊บเลยมีวิทยาลัยมีวิทยาลัยอ๋อลอบวิทยาลัยดาวิวิชาดานเนี่ยเดี๋ยวพี่เดี๋ยวมีฟินเนอร์คุณเซนฮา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 ร์คุณเซน
ဒါဒါဌာနတွေကိုအကြောင်းကြားတယ်ဒါပေမဲ့ဘယ်တော့မှမဖြေရှင်းဘူးဟိုနောက်ထပ်ပြဿနာတွေကကျွန်တော်တို့ဘာမှာဆက်တိုက်ဖန်တီးတယ်ဒါကလည်းအဲသူတို့ရဲ့အင်အားလို့ပြောရမှာပေါ့နော်ဒီအွန်လိုင်းပေါ်မှာဆိုရင်လည်းဒါသူတို့အွန်လိုင်း group တွေနောက်ဒီမီဒီယာအားတွေနဲ့ဆက်တိုက်ပဲကျွန်တော်တို့ဒါနိုင်ငံရေးတပ်ဖို့စူးစမ်းတာတွေလည်းခံရတယ်ဒါပေမဲ့ကျွန်တော်
เนาะรู้ว่าไอ้นี่มาตรุษฤาไอ้หลุมမျိုးမျက်နှာตาเบ้หมู่ကိုရှားကွန်းစားဟိုဘုံဘုံပြောသလိုပေါ့เนาะမျက်နှာตาเบ้หมู่ကိုလိုချင်လို့လဲမဟုတ်ဒါတွေပြောက်သွားစေချင်တာမဟုတ်အကောင်းတွေဖြစ်သွားစေချင်လို့ညီညွတ်ရေးကိုဥတည်ပြီးတော့ကျွန်တော်တို့ကအဲ့ဒီမှာမျက်နှာငယ်စရာမရှိဘူးဘယ်သူကလမ်းညွှန်လို့မှာဘယ်သူကဖောက်ပြီးတာလမ်းပေါ်မှာကျွန်တော်တို့နိုင်ငံရေးလေကြုံစည်းလာတာလဲမဟုတ်ကျွန်
Elajang jono gula yang tua pido dah, wanita le tui ke bule. Oh, nasa nasa tau mah, no? Bukti malari dah garo dah alang adibe. Aku le jono biar dulu. Inu ye pega sam le. Sini, ni memang si le kosi kosi ni kodi saut hal le, kue le gal le. Jono lo di da bangsu go, jadi dah la. Luru si mah jenya pido dong da bangsu kue lo ya. Jono le elah udin ya ni pido kongkong ni go. Kare terus gak bajen. Jenaruh dia, di dalam di lomia aku, di bidur di lomia aku. Sesiapa yang di bidur di surat ni amat dah yang ada dia, tu aneh tu lomia tu apa? Di bama di lomia aku, loya me, eri ma bama kau sini, dalam itu apa dia, dalam itu kau dong. Tak bangsu ko jenya biro, dahga bondo bora, eri ne bondo bora tu ni jadi ne. Jepja dah la supaya biro, yang aku pandi yaram eh cingau. Eri ma energi ada ma biupa le surat ni, ni ma. Lah mana usang mesulai, jenaruh ani ni nyembel dia masih. Elok mau busuin le, jenaruh kosiosi ni kau doa ni mara, kau yang jijen ni kau biasa darah dah supaya bi lolo kau luai. Dah kan? Jenaruh dia hotel ni mahal, jenaruh le ani aji madau, jenaruh le dau, luai cakap ani aji sihir le. Dah aku sih sih biar ano, oh macam macam orang lain ni kau orang suin lo, sih mabo no. Jenaruh le elah aku kucak macam macam orang lain ni kau orang dia dok mahal debu. Eri ma, kau orang dia awak cinti dia awak cinti kan? Tiada bangsu ko, yoyo dalan ni, cinti macam solusi no. Seno ro bi duri dua, nyolin jaga, tau tau jom jom sih lah. Era, era ro, aja, seno ro nyolin. Okay. Adi kah ro, seni lah, seni lah, bama muka kebu, no. Eni uji ko depan thalai ko, seno ro bama kau tu ni, dolan ye puai, ni aja sih. Lulu sih ma puai lo dong ya le, biar biar dalan no. โดนอะไรนี่ลากันลุลบีโดดออกมาพูดเลยยากเบียดเช็ดเบียดเช็ดเดี๋ยวจันโรดโมดุนี่เจ้าเนาะเบียดเช็ดเบียดเช็ดเดี๋ยวต้องได้พ่อแม่เอริมาประมาณก้อนเนี่ยโอ้ยอันนี้อะไรสิเดี๋ยวจันโรดีบีเอ็นไอบีบีเอ็นเลยเอบีเอสทีเอฟพีไอพีเอ็นเลยเอ็นไอซาดเป็นจันโรดจันโรดีลุลเลดดามาพี่น้องเอสเอฟตัวซาดเป็นโมดีอพูดเลยก็โดนอะไรนี่ลากันลุลบีโดเบียดเช็ดเบียดเช็ดเดี๋ยวบีดูบ้างเนาะเอ็งอะไรกู เนาะเอ๊ะอะไรกูเนาะบูรบอดูนี่จะชอบบีโร่แต่บางสูบเพื่อไปดูอุตส่าห์มาเลยยากเอริมาดีเพื่อกับพี่อามีโร่เนาะอารมณ์บางสูบบีโร่ดีเสียเนี่ยบัตรบีโร่ตัวโมอุตส่าห์กงเชียนเพื่อเสียอุตส่าห์กงเชียนเพื่อบีโร่เอริกงเชียนงานนี่บีโร่เจ้าหนูว่าดีเสียเปล่านี่กูเนาะเดี๋ยวอเมริกันสวยสวยนู่นได้ไหมบีโร่เสียสมเพียรจะเดี๋ยวช้ากองเทิดเสียงยันเสียงยันพอดามเอสุลุชิน Jenaruh bermari malay, elok ini ah, menero, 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 ini suzi mu, ini suzi mu alah macai yang mu, aku nak jenaruh biar dulu lama esok ni, elah kongkong ni mah, ini si ibu lor lu le, oh bezakan ini juga biar ni biro, tanah pada biro, oh, bodi melucing nolah, elah jenaruh ye ane jadi, tu mianya, ah tu mianya kong nari biar mu ni jenaruh kurai mian nari pih ni mah. No, jenaruh elah umi olen. Tapi kau mana?